တင်းဌာနရဲ့မတ်လ9ရက်နေ့အတွက်နေ့စဉ်သတင်းစစ်စင်ကိုတင်ဆက်ပေးပါတော့မယ်။ဒီသတင်းစစ်စင်ကို YouTube Channel ကနေလည်းကြည့်ရှုနိုင်ပါပြီ။ကျမနန်းစုပန်းခမ်းပါ။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ရခိုင်ပြည်နယ်မအီမြို့ကစီးပွားရေးလုပ်ငန်းရှင်၅ဦးကိုစစ်ကောင်စီကဖမ်းဝရမ်းထုတ်ထားတဲ့သတင်း။ဝါကိုပိုင်အုပ်ချုပ်ခွင့်ရဟိုပန်ရွှေမြို့သစ်စီမံကိန်းကိုဒေသခံတွေကကန့်ကွက်နေကြတဲ့သတင်း။စစ်ကောင်စီကဒီမိုကရေစီလိုလားသူတွေကိုထိ ंछ ုံနိုင်ခြင်းမရှိသေးတဲ့အကြောင်းအမေရိကန်ထောက်လှမ်းရေးဌာနကထုတ်ပြန်တဲ့သတင်း။ထိုင်းနိုင်ငံမှာအပူပိုင်းမုန်တိုင်းဝင်ရောက်နိုင်တယ်လို့ထိုင်းမိုဇလာကထုတ်ပြန်ထားတဲ့သတင်းနဲ့နိုင်ဂျီးရီးယားမာဖီးယားကိုင်းအဖွဲ့ဝင်အမျိုးသမီးဂျွန်ဂျက်ဖ်ကိုအီတလီရဲ့တပ်ဖွဲ့ကဖမ်းဆီးလိုက်တဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ရခိုင်ပြည်နယ်တောင်ကုန်းမြို့နယ်မီးမြို့ကစစ်ပွဲလုပ်ငန်းရှင်၅ဦးကိုစစ်ကောင်စီကရခိုင်တပ်တော်အေအေနဲ့ဆက်ဆက်တဲ့ဆိုပြီးဖမ်းဝရမ်းထုတ်ထားတယ်လို့ကာယကံရှင်တွေနဲ့နှိဆက်သူတွေကပြောပါတယ်။မတရားအသင်းဆက်သွယ်မှုဥပဒေပုံမှဆက်ခွန်တင်တဲ့အမှုဖွင့်ကဖမ်းဝရမ်းထုတ်ထားတာကြောင့်တိတ်ရှောင်နေကြရတယ်လို့ရင်းနှီးသူတို့ကပြောပါတယ်။စစ်ကောင်စီကလက်ရှိဖမ်းထားတဲ့မီးမြို့ကစစ်ပွဲလုပ်ငန်းရှင်ဦးထွန်းကျွဲရဲ့အမှုအတွင်ထွက်ဆိုချက်အရဖမ်းဝရမ်းထုတ်ထားတာဖြစ်တယ်လို့လည်းဆိုပါတယ်။မီးမျိုးကစီးပွားရေးသမားဦးထွန်းကျွဲကိုနိုဝင်ဘာလ14ရက်ကမီးမျိုးကနေတောင်ကုန်းမြို့ကိုအသွားမှာစစ်ကောင်စီကဖမ်းဆီးခဲ့တာဖြစ်ပြီးရခိုင်တပ်တော်ရေးနဲ့ဆက်စပ်မှုရှိတယ်ဆိုပြီးစစ်ကောင်စီကတောင်ကုန်းခရိုင်တရားရုံးမှာတရားစွဲဆိုထားပါတယ်။မတရားအသင်းဆက်သွယ်မှုဥပဒေပုံမှဆက်ခွန်တင်တဲ့အမှုဖွင့်ဖမ်းဝရမ်းထုတ်ခံထားရသူတွေထံမှမီးမျိုးရက်ွက်နှစ်က2ဦးနဲ့ရက်ွက်3ကလုပ်ငန်းရှင်3ဦးပါဝင်ပါတယ်ရှင်။ဝါကိုပိုင်အုပ်ချုပ်ခွင့်ရတိုင်းဟိုပန်မြို့ရွှေဝါကဟိုပန်ရွှေမြို့သစ်စီမံကိန်းကိုဒေသခံတွေကကန့်ကွက်နေကြပါတယ်။စိတ်ပန်ဟိုပန်အုပ်စုကုမ္ပဏီက2022ခုနှစ်အောက်တိုဘာလကစပြီး2025ခုနှစ်အထိ3နှစ်စီမံကိန်းနဲ့အပြီးဆုံးလုပ်နိုင်ဖို့ရှယ်ယာရှင်တွေကစီစဉ်နေတာပါ။မြို့သစ်လို့ပြောပေမယ့်ကာစီနိုလောင်းကစားတွေလုပ်မယ်လို့သိရှိထားတာကြောင့်လောင်းကစားမှုမူရည်စေဝါခိုးမှုလူရဲမှုတွေများလာမှာကိုစိုးရိမ်ပြီးဒေသခံတွေကကန့်ကွက်နေတာလို့လဲဆိုပါတယ်။ဟိုပန်ရွှေမြို့သစ်စီမံကိန်းကိုအကောင်အထည်ဖော်ဆောင်ရွက်နေသူတွေဟာဟိုပန်မြို့နဲ့မြေရှင်တရုတ်တွေနဲ့လောက်ကိုင်းမိုင်းလာပန်ဆန်းဘက်ကတရုတ်တွေဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ဟိုပန်မြို့ဟာနေဆက်မြို့ဖြစ်တာကြောင့်အယောင်းဝယ်ပြုတ်လုတဲ့နေရာမှာမြန်မာကျပ်ငွေအပြင်တရုတ်ယွမ်ငွေတွေကိုသုံးစွဲနေကြပြီးတရုတ်ကုမ္ပဏီတွေလည်းများစွာရှိနေပါတယ်ရှင်။မြန်မာနိုင်ငံမှာအာဏာသိမ်းစစ်ကောင်စီနဲ့ဒီမိုကရေစီလိုလားတဲ့အဖွဲ့တွေကြားတပည့်ပဲကစီရင်အရာအပြတ်အသတ်အနိုင်ရမယ့်အခြေအနေမရှိသေးဘူးလို့အမေရိကန်အမျိုးသားထောက်လှမ်းရေးဌာနကတုံ့သက်ထားပါတယ်။အမေရိကန်အမျိုးသားထောက်လှမ်းရေးညွှန်ကြားရေးမှူးချုပ် ODNI ကမနေ့ကထုတ်ပြန်တဲ့အမေရိကန်အမျိုးသားလှုပ်ရှားရေးအပေါ်ခြိမ်းခြောက်မှုဆိုင်ရာထောက်လှမ်းရေးအကဲဖြတ်ချက်နှစ်ပတ်လည်အစည်းအဝေးခန်းစာမှာမြန်မာနိုင်ငံနဲ့ပတ်သက်ပြီးအခုလိုဖော်ပြထားတာပါ။တိုက်ပွဲတွေပြင်းထန်လာတာနဲ့အမျှနှစ်ဖက်ဆက်ဆက်ညှိနှိုင်းလို့ရမယ့်အခြေအနေမရှိဘူးလို့လည်းအစိုးရခန်းစာမှာဖော်ပြထားပါတယ်။တစ်ဖက်ဘက်ကစစ်ရဲ့အရာအနိုင်ရဖို့ဒါမှမဟုတ်နှစ်ဖက်နိုင်ငံရဲ့အရာဆွေးနွေးအဖြေရှာနိုင်ဖို့အတွက်ဆိုရင်နှစ်ဖက်စလုံးမှာလိုအပ်ချက်တွေရှိနေပြီးအထူးသဖြင့်စစ်ကောင်စီကိုစန့်ကျင်နေတဲ့အင်အားစုတွေကပြင်ပအကူအညီလိုအပ်နေတယ်လို့လည်းဖော်ပြထားပါတယ်။မြန်မာပြည်မှာအကြမ်းဖက်မှုတွေဆက်လက်ဖြစ်ပွားနေပြီးယိုယွင်းနေတဲ့စီးပွားရေးအခြေအနေတွေကြောင့်လူသားချင်းစာနာမှုအကူအညီတွေနဲ့လူအခွင့်အရေးအကျတဲ့ပြဿနာတွေဟာပြည်တွင်းမှာတင်မကဒေသတွင်းမှာပါတည်ရောက်မှုရှိလာနိုင်တယ်လို့လည်းအစိုးရခန်းစာမှာဖော်ပြထားပါတယ်ရှင်။ထိုင်းနိုင်ငံမှာလာမယ့်မတ်လ12ရက်ကနေ14ရက်နေ့အတွင်းအပူပိုင်းမုန်တိုင်းဝင်ရောက်လာနိုင်ဖွယ်ရှိတယ်လို့ထိုင်းမိုးလေဝသနဲ့ဇလဗေဒဌာနကထုတ်ပြန်ထားပါတယ်။ဒီနေ့မနေ့9နိုင်ထုတ်ပြန်ချက်အရတရုတ်နိုင်ငံကလေပြင်းအနေရဝန်ဟာထိုင်းနိုင်ငံမြောက်ပိုင်းနဲ့တောင်တရုတ်ပင်လယ်ပြင်အထိရွေ့လျားလာပြီးအပူချိန်မြင့်မားလာနိုင်တယ်လို့ဆိုပါတယ်မနေ့ပိုင်းမှာအေးပြီးနေ့လယ်ပိုင်းမှာပူပြင်းတဲ့အခြေအနေတွေကြောင့်ထိုင်းမြောက်ပိုင်းအရှေ့မြောက်ပိုင်းအလယ်ပိုင်းအရှေ့ပိုင်းနဲ့ဘန်ကောက်အနီးတစ်ဝိုက်မှာနှွေရသည့်မုန်တိုင်းဝင်ရောက်နိုင်ဖွယ်ရှိတယ်လို့လည်းခန့်မှန်းထားတာပါဒီမုန်တိုင်းကြောင့်မတ်လ12ရက်နေ့ညပိုင်းကစ14ရက်နေ့အထိမိုးထချုံရွာပြီးမိုးသီးကြွေတာမိုးကြိုးပစ်လေပြင်းတိုက်တာတွေဖြစ်ပေါ်နိုင်တယ်လို့ထိုင်းမိုးဇလာကထုတ်ပြန်ပါတယ်။ဒါကြောင့်မလို့တစ်ပင်အကြီးတွေခိုင်ခန့်မှုမရှိတဲ့အဆောက်အုံတွေဆိုင်းပုတ်တွေရဲ့အနီးအနားနဲ့ကွင်းပြင်ကျဲတွေမှာနေထိုင်မှုကိုရှောင်စားပြီးတောင်တူတွေအနေနဲ့စိုက်ပျိုသီးနှံပျက်စီးဆုံးရှုံးမှုတွေနဲ့ပေါအောင်ကြိုးတင်ပြင်ဆင်ကာကွယ်ထားဖို့လည်းအကြံပြုထားပါတယ်ရှင်။
ီတလီနိုင်ငံမှာ2029ကတည်းကအလိုရှိနေတဲ့နိုင်ဂျီးရီးယားမာဖီးယားဂိုင်းကအသက်48နှစ်အရွယ်နာမည်ကြီးအမျိုးသမီး Joint Jeff ကိုရောမမြို့ကိုပို့ဆောင်လိုက်ပြီးဖြစ်တယ်လို့အီတလီရဲတပ်ဖွဲ့ကမနေ့ကထုတ်ပြန်ပါတယ်။အီတလီရဲတပ်ဖွဲ့ကထုတ်ပြန်တဲ့ဗီဒီယိုထဲမှာအဲ့ဒီအမျိုးသမီးကိုရဲတွေကဘီတက်ကလထိုင်နဲ့နိုင်ဂျီးရီးယားမြို့တော်အဘူဂျာကနေရောမမြို့ချန်ဖီနောင်လေးစိတ်အထိခေါ်ဆောင်သွားတာကိုပြသထားပါတယ်။ရာဇဝတ်သားလွဲပြောင်းရေးကို2029ကနိုင်ဂျီးရီးယားနဲ့အီတလီတို့လက်မှတ်ရေးထိုးထားတဲ့သဘောတူစာချုပ်အရပံ့ပိုးပေးခဲ့တာပါ။ Joint Jeff ဟာအီတလီ၊စပိန်နဲ့နယ်သာလန်နိုင်ငံတွေကိုအမျိုးသမီးလူကုန်ကူးမှုမှာအဓိကအခန်းကဏ္ဍကနေပါဝင်ခဲ့တာဖြစ်ပြီးအမျိုးသမီးတွေကိုပြစ်ဒဏ်စာအဖြစ်အတင်းအကျပ်ခိုင်းစေခဲ့တယ်လို့အန်ကွန်နာမြို့ကအီတလီစုံစမ်းစစ်ဆေးသူတွေကပြောပါရယ်။တန်လွင်ခတ်သတင်းဌာနရဲ့နေ့စဉ်သတင်းစစ်စင်တွေကိုတင်ဆက်ပေးသွားတာပဲဖြစ်ပါတယ်မြန်မာနိုင်ငံသူနိုင်ငံသားများဘေးရန်ရဲ့အမျိုးမျိုးမှာအမြန်ဆုံးလူများနိုင်ကြပါစေရှင်